တဏှာဒီလောက်တရားကိုနှလုံးသွင်းပြီးခေနာဖို့တရားနာရေဆိုစွာလွယ်လန်းကိုခါရေလို့နှက်လျာဖို့ကုသိုလ်လုပ်တယ်ဆိုရင်နေရာမှာအလှူလှုပ်ဆောင်လေးကုသိုလ်ပဲသီလဆောက်တယ်ဆိုလေးကုသိုလ်ပတိစိတ်စွာလေးကုသိုလ်မေတ္တာပို့စွာလေးကုသိုလ်တရားနာစွာလေးကုသိုလ်ပြန်ကုသိုလ်မှာလွယ်လန်းကိုဟာရေကုသိုလ်လွယ်လန်းပိတ်လာရေကုသိုလ်ဘယ်လိုရှိလဲလွယ်လန်းပိတ်တဲ့ကုသိုလ်ကိုသာသန်နဲ့ပြုခင်ဝတ္တနိတိတကုသိုလ်လို့ခေါ်တယ်ညာလွယ်လန်းပိတ်လာလွယ်လန်းကိုဟာရေကုသိုလ်ကြပြီဝိဝတ္တနိတိတကုသိုလ်လို့ခေါ်တယ်အမေယလွယ်လန်းပိတ်တယ်လွယ်လန်းပွင့်လာတယ်ဆိုစွာအလိုလိုမပွင့်အလူလုတ်တည်သူကုသိုလ်လုတ်တည်သူကဉာဏ်ရှိမှပွင့်တယ်ဉာဏ်ရှိပိတ်နေရင်ဉာဏ်ကိုရဖို့အတွက်လေအလူလုတ်နေလို့ဉာဏ်ကသီလဆောက်တည်နေလို့ညာမရပတိစိတ်လို့ညာမရမေတ္တာပို့လို့လေညာမရနာအဲညာမရဆိုဆောင်မှာကိုလွတ်လန်းကုန်မရသမာဓိဇံတိကိုရာပြီးသိတိပေါ့ပြီးနေရှုမိုးပြန်လာနေကလေးညာလွတ်လန်းညာကိုမရနဲ့လွတ်လန်းညာကိုကတရားနာမှာကဟုတ်တော့တရားနာသင်ပြီးမိုက်တော့ပညာလို့ပဲတော့ပညာရာကောင်းသစ္စာဖရာမိစ္ဆာသာမိစ္ဆာဖရာစကားတော်နဲ့ဆိုပေမဟာပညာသံဝတ္တနိတံဘိခဝေတံကုလံတတ္တမိန်သမယေပฏิပတံပฏิပန္နဟောတိသာနာနေတဲ့မျိုးကောင်းသားမျိုးကောင်းသမီးဟာမိုက်တော့ပညာကိုရအောင်လုံငန်းအလုံးလုံးနေလေလက်ကျင့်ကြံလိမ့်နေညံတော့တန်းလာရေဆိုဆိုကိုကိုလန်းလန်းကိုဟာရေလို့ပထမမှိုက်ထားဖို့မှန်ပါဘူး။ဒီကင်းတရားမနာခင်ခေဥပ္ပမအလူလုတ်ကြီးတိလားဆောက်တယ်ဆိုလာတယ်။စိုးစိုးကဘုန်းကြီးအလူလုတ်လို့တိလားဆောက်တယ်မို့သတိပညာသမာဓိပွားမှုဘာဝနာပွားမှုရှင်မှာအလူလုတ်သောပုဂ္ဂိုလ်ဤကောင်းကျိုးထုရှိတိကိုနားလေလွေအောင်တဏှာကြီးလောက်ပုတ်ပခါရစိုးစိုးကစကားကိုပန်ဆက်ခေညခင်းသားလွတ်လန်းကိုပုတ်ပါမယ်ဘယ်လိုပုံကြီးဆက်ပခါရလွတ်လန်းကိုပုတ်ပါမယ်ဆိုကေဟိုမှာလွတ်လန်းမရှိနောက်ဆုံးကဟန္တာဖိတ်ပြေဆိုဆိုလွတ်လန်းကြီးညမင်းသူကလေအချက်ကြကြမင်းတတ်စွာကိုရှင်ဘာနှစ်ပတ်စလုံးတရားအားစိတ်ပြီးခေရတ္တဘောပေါ့နိဗ္ဗာန်ရောက်ကတ်တဲ့အခါသန္နာဖိတ်ပြပုဂ္ဂိုလ်နှစ်ဦးဤအကျိုးတန်အောင်မှုစွာခန္ဓာပါလာဆိုရဲဒီခါမဲ့ဆောင်ပါလာမထခန္ဓာရလာတူလခရနော်တမန်ပါဒီရတ္တဘောလို့ခေါ်ရဲအဟံလာဖိတ်ခါတူစွာတည်ရာကောင်းလေးဆိုကြအာသောကုံနေတယ်လို့တော်တယ်အာသောကုံလေးဆိုဆိုကံလေးကုံလေးနော်ကံကအာသောအောက်မှာရှိကောင်းဆိုဆိုကုံလေးအနှံ့ရှိပြောခါတယ်လေသာသမုပ္ပါကောလာဖုသူလိလဖုသူဆိုပို့ပြီးသတ္တရှင်းလင်းစွာသိတယ်တဏှာဥပါဒါကအဲဒါဘုရားကသမုပ္ပါဒ်၊ဝိဇ္ဇာသမုပ္ပါဒ်ဆိုတော့ခန္ဓာဖိတ်ကုံဖိတ်ဆိုင်။မှန်ပါပါဘုရား။ခန္ဓာဖိတ်ကုံချိန်မှာအဝိဇ္ဇာနဲ့တဏှာနဲ့ခံဥပါဒံကကောက်ဖို့ပေါ့။မှန်ပါပါဘုရား။အဝိဇ္ဇာနဲ့တဏှာနဲ့ခံဥပါဒံဆိုဆိုတာကညာကိုအာတောအတိလေတာကိုပြောဆိုလွန်လာတယ်။မှန်ပါပါဘုရား။ကံကကံပဲ။မှန်ပါ။ဒီရင်ကံဒီအဝိဇ္ဇာတဏှာဥပါဒံလို့ခေါ်ထားဆိုထားတယ်အကောင်အာတဝလည်းအောင်ပါပြီရှိနေတယ်အာတဝလည်းအောင်ပါရှိနေကြအာတဝကလေဥဒ္ဓိရံကစားပြီးကတော့မှအနာခံတိပါနေတယ်လို့ဘုရားဆက်ခါတယ်မှန်ပါပါ
ကန်းနာမှာကြာအတော်ကုန်နေရဒါကရဲ့အတော်ဆိုရဲစကားကိုကိုကနတ်လေးကိုလောလာပြန်ပြီအတော်ဆိုစကားယိုစီးရဲ့တပုတ်ကိုအတော်လို့ခေါ်တယ်ယိုစီးရဲ့ဆိုစကားကိုတိုးတိုးရှိပြည့်နတ်လေးကိုစိတ်မှာအကုန်းတိတ်ဆိုင်တိုင်းဖိတ်ခွဲရနေစွာကိုအတော်အကုန်းတိတ်ဆိုင်တိုင်းဖိတ်ခွဲရနေစွာကိုအတော်ရဲ့အတော်ဒီအတော်လေးမျိုးရှိတယ်တိုက်ကာမတဝနှိုက်ဘဝတဝ3ဒိဋ္ဌာတဝ4အဝိဇ္ဇာတဝကာမတဝဆိုစွာကအမင်ကုန်းတိအကောကုန်းတိအနံကုန်းတိအနေထိုင်ကုန်းတိအစာတောက်ကုန်းတိလူရှင်ရဲ့စိတ်ကိုကာမတဝလို့ခေါ်ပါတယ်အကိုခန္ဓာမှာရှိမရှိတွေ့တာပေါ့တွေ့တာပေါ့နော်မှန်ပါပါဘဝကဝဆိုစွာတစ်ဆင့်တစ်ဆင့်မင်းရှင်လေးဘဝကိပေါ်တိုးတဲ့ရှင်လေးရင်းစိတ်ရှိလေးပေါ်မှာရှိမရှိတွေ့ကြရပေါ့နော်မှန်ပါအဲဘဝတိုးတဲ့ရှင်လေးဥမဆိုင်တဲ့ဘဝကလာတဲ့ဘဝဖြစ်ရှင်လာတဲ့မှလေးရာခဲရာတဲ့တည်းဘဝကနေလို့ထောင်ခဲရာတဲ့တည်းဘဝဖြစ်ရှင်ပါရဲ့ထောင်ခင်းကနေလို့တောင်ခင်းတင်းချင်အခုခါဆိုပြီးကာနဲ့ထောင်နဲ့တောင်နဲ့ရှိလို့အဲဖိတ်ချင်တယ်စိတ်ခန္ဓာကိုယ်မှာတွန်းမို့နေတယ်။ဒီပိုင်းအဆက်မြမမှုကိုလုံနေစွာဒီဘဝတော်ပဲ။အဲဒီတီဗီဆိုဒီဘဝတော်တခဏလေးတော့ပြရပေါ့ပဲ။မသိပါလို့တရားအောင်မှလေအမှမခံနိုင်။မသိအောင်လေးတောင်းတာလို့မရတယ်ဟာ။ဒီတိရိခာကိုစိတ်ကံအကိခာကြီးတိကြီးငရိတရိစ္ဆာန်ပိဋကအသူကြီးကိုရောက်ရှင်လားလူနဲ့ရောက်ရှင်လားအဲလူဘဝနဲ့ဘဝရောက်ရှင်လူဘဝနဲ့ဘဝမှာလေးပဲလားလူမှလေးလူဆင်းလေးလူအလေးလားလူစမ်းတာမရှိရဲ့နတ်မှလေးဖိုင်အဲနင်းကြရဲ့နတ်အလေးလားနတ်အမဲအထက်တန်းကြရဲ့နတ်ရှိရဲ့ဒါဘဝမျိုးဖြစ်ရှင်လေးလို့ကိုယ်ကိုစင်ကြစေသောစင်ကြစေတည်ရနဘဝရှိသည်ဖြစ်ရှင်နော်ဖြစ်ရှင်ဖရာကဟိုးလို့ဖရာကဘလို့လို့ဖြစ်ရှင်ဆိုတော့ကိုယ့်ဟိုဖြစ်ရှင်ဆိုတော့ဖြစ်ရှင်ဖရာလာပြီးကြီးမဆွတ်ရှိဘူးနော်ဖရာလာမဆွတ်ရှိဘူးကိုယ်ကမတိတတ်တယ်ကဖရာကလည်းမြို့မြို့ပြန်ဖရာဆွတ်ရှိတယ်ကလာနဲ့အတူတူဖြစ်တော့ပေါ့ကလာမှလည်းအာနုအတူပြီးရကလမအားလုံးစံတာဆင်းရဲကိုအတူပြီးရေဖရာပြီးရေနာဒီကိုလေးပဲဆက်ဆက်လေးကလဖိလာနေအင်းချင်းဒီဘဝဆင်းရဲနှမ်းချင်းမလဲမောမှုပိစုတ်ပါမလီမူလကပဲတိရိထိတခါတည်းအငမ်းမှာလိုက်ပြီးနေရေဒီတန်ကြီးလေးအကောင့်ရှိဖိရှင်လေးအင်းဒီဘဝသွားဒိဋ္ဌာသွားဆိုစွာလက်ရှိဘဝခန္ဓာမှာစရာကောင်းအမိမရတာအဟုတ်လူလို့မနေနေလေအဟုတ်အသက်ရှိတယ်လို့ထင်နေလေနော်အဟုတ်လူလို့မနေဒီအဟုတ်အသက်ရှိလို့ထင်နေလေအထင်မျိုးကိုဒိဋ္ဌာသဝလို့ခေါ်နော်ဒီမှာဟာကစားခေါ်လေဒိဋ္ဌာသဝဒိဋ္ဌာဒိဋ္ဌိအသဝဒိဋ္ဌိဆိုအမှန်မှန်ရဲအမှန်မှန်မှုဒီစိတ်ဖြစ်မှာလေပတ်ဖိနေမနေတဲ့ဖက်ကောင်းတဲ့ဖိတ်နန်းတဲ့ဖိတ်စားတဲ့ဖိတ်လုပ်ငန်းတဲ့ဖိတ်ကံတူတဲ့ဖိတ်တာမန်လူနာလေအောင်တို့အေးအသက်ရှိလို့မနေရဆိုတော့နိုင်ရင်အဲဒိဋ္ဌသောငါမနေလို့ဆိုတော့နိုင်ရင်ငါကိုယ်တိုင်မနေလို့ဆိုပါအသက်မရှိကိုယ်နဲ့တော့မကကောင်းတယ်နိုင်တယ်စားတော့မှမလို့အပိုင်းဟာလုပ်တည်ခြင်းဆိုတော့မှာပါအဲ့ဘယ်လားဆိုရအောင်ဥစားခေါ်လေဒိဋ္ဌာတော့မင်းတိုင်းမှာပါလာတောတိုင်းမှာပါလာနန်တိုင်းမှာပါလာစောတောက်တိုင်းမှာပါလာလောက်ကန်တိုင်းမှာပါလာစိမ့်ကြပြီဆိုလို့ပါရငါစိမ့်ကြကြည့်ရေဧဘုံအင်းနေတာဧဘုံအင်းနေဟုတ်တယ်ဧဘုံအင်းနေမဟုတ်ငါစိမ့်ကြကြည့်ခါရပြန်အထွက်တယ်အစရှိပြီပြန်ပေါ်လေဟုတ်ပါဘူးဟင်းဟာဒိဋ္ဌာတော့ပါရှိတယ်ရှိဖြစ်ပြီရုံးနံကိုစာကောင်းအမိမရလို့မတိတာမှန်ပါဗျာကောင်းလို့မကဘူးကြီးအောင်မှလို့ဒီပေါ်လေးနောက်အတိလေးပေါ်လေးခက်တယ်မလားမှန်ပါဗျာအဲကောင်ဒိဋ္ဌာတော်ပါနော်မှန်ပါဗျာ
ယင်းကာမတဝဘဝတဝဒိဋ္ဌာတဝဇာကုံဖိလေဆိုပြီးရုံဏ္ဏလို့ပင်မတိတခင်ကစရေလာနေဆုံးအဝိဇ္ဇာတဝလို့ခေါ်တယ်နော်ဒါကိုရုပ်ပင်ရုပ်တည်ရုပ်ရည်နာရည်လို့ပင်ကြောက်ပင်မကြောက်ဘူးနော်ရဲ့ပန်ကြောက်ပင်မကြောက်ဘူးဆိုတာစားလိုက်စွာပြီးကာမတဝလေးလာရေဘဝတဝလေးလာရေဒိဋ္ဌာတဝလေးလာရေညာစိတ်မှာဖိတ်ခွန်းရှိစွာကိုယိုစီးရေလို့ခေါ်ပါရဲ့အမှန်ပါဗျာ။ယင်းစိတ်မှာဖိတ်ခွန်းရှိရေယိုစီးစွာပြီးစိတ်ရှိရေခန္ဓာတွေမှာဖိတ်လာရင်စိတ်ရှိခန္ဓာဆိုအောက်အဝီစိတ်အထက်မှာဟိုးမှာနေဝပညာလာပညာရေတဏဘုံတိဘဝတဲ့ဟောစိတ်ရှိရေခန္ဓာတိုင်းစိတ်ရာနေရေခန္ဓာတွေမှာဖိတ်လာရင်ညာကိုစိတ်မှာယိုစီးရိစိုက်နာဘုံအဖင်ဘဝတန်အောင်ယိုစီးလို့စာကောက်ဘူးပေါ့ဘဝတန်အောင်ဆိုရင်နေဝပညာနာတရားရဲ့လာဘုံပဲနာဒီဘက်ဟောကြားခွဲအာတဝယိုစီးနေလေလာနာယင်းအာတဝကုံအောင်ကျင်းတဲ့အကျင့်ကိုအာတဝခရညာအာတဝကုံရတဲ့ညာကိုအာတဝခရညာနာကုံအောင်ကျင်းစွာလေအာတဝခရညာတို့ဥတည်လေကုံပြီးဆိုကြအာတဝကုံညာညာကိုအာတဝခရညာပါနာအဲဒီအာတဝခရညာဆိုဆိုရဲအာတဝလို့ကိုကုံအောင်ငိအောင်ဖက်ပြညာကိုအာတဝခရညာအခုသခါတလေးကြသာတော်တန်ခါတို့မြတ်ပြုတ်တန်ကြောက်ဖို့ပေါ့ဣဒံနေပုံညာအာတဝခရဝဟံဟောတုဘယ်လိုလဲအာတဝခရံဝဟံဟောတုအများဆိုနေကတိညာကတိပါဠိစကားပေါ့အာတဝခရံဆိုဆိုအာတဝခရမှာရမှာသိသိတဲ့နဲ့အာတဝခရံဝဟံဟောတုဘယ်လဲတကယ်ရှိတယ်ဆိုတော့အာတဝခရရပါရေးရှာနဲ့ဝဟံဟောတုအာတဝခရဝဟံဟောတုသိသိတဲ့နဲ့ရေးရှာကိုပြီးအောင်ဆိုတတ်ကြီးကိုရသိသိတဲ့ကိုအာတဝခရဝဟံဟောတုသေတိတံကိုဖြောက်လို့ရေရှပလိကေအာတဝခယဝဟံဟောတုအာတဝခယဝဟံဟောတုကိုအာတဝခယအာဝဟံလို့ပုတ်ဖက်တယ်ပုတ်ခွေလိုက်တယ်အာတဝခယအာတဝလေးပါးတို့ကုံကအခတ္တမဲ့ညာသောအာဝဟံအာဝဟံတော့မကောင်းမရှိအောင်ရဲဆောင်နိုင်ပြီးဟောတုဖိတ်ပါစီအဲမကောင်းမရှိပါစေတဲ့တပည့်တို့ဒီကုသောဟာအာတဝကိုအလုံးကုံခန်းဖြစ်စီတတ်တဲ့အဟတ္တမဲ့ညာတို့ရောက်အောင်ကျေစုပြုပါစေ။နော်။ရောက်အောင်ဆိုစွာရဲ့အာကဆွဲစွာရဲ့အာဝဟံအာဝဟံတို့မရောက်မရှိအောင်။နာ။ဝဟစွာဝဲဆောင်လေ။ဆောင်ဝဲတည်ဆိုစွာမလေးတခါတည်းအောင်းနဲ့အင်းနဲ့ဆောင်ဝဲတည်ဘယ်လိုရှိမလား။အင်းအောင်းနဲ့အင်းနဲ့ဆောင်ဝဲတည်ဟာမျိုးကိုအာဝဟလို့ခေါ်တယ်။မရောက်မရှိအောင်ဝဲဆောင်နေပါစေ။ဒီမှာပါဠိဝဟာရကလေးပူပြီးအနတိပင်နဲ့မှန်လာအောင်တော့ခရံဝဟံဟောတုသိသိတံကတော့အမြတ်ဆုံးနဲ့ဆိုရတာဒါကဘုသူရရှိဖိတ်ပြောဆိုတာဆိုလိုရင်စကားကအာတဝကုံကြောင်းအကျင့်ပဲအာတဝကုံလေလို့ခေါ်လေလေဟန္တာဖိတ်တေခါအောင်တုံညီလာတယ်လို့ခေါ်တယ်တုံညီလာတယ်ဆိုဆိုတော့ပြန်လေပြီးကြတယ်တုတ်တန်ကိုပဲပြန်လေပြီးနောက်လေအောင်ပြန်တော့အလူလုတ်တယ်လူနဲ့အလူမလုတ်တယ်ကဟာခန္ဓာမှုသည်အသက်ရေခင်းအစင်လာခင်းစံတာကြီးခင်းအခိုင်အမျိုးခင်းနာအမိကအစိုးရခင်းလျာခန္ဓာလျာခန္ဓာကြီးအရာဇတိကတော့အုံတူမင်းလိုက်ခန္ဓာရှိလာပြီဆိုကြအလူလုတ်ပြီလူမှာသူကိစ္စရာဇာအသက်ရေရေအမိကြီးအစင်လာရေယမိကြီးဟောချမ်းသာရေယမိကြီးအခန္ဓာများရေညနောက်မှာအစိုးရနာအသက်ရေခင်္ကစအစိုးရပြီဖြစ်ထိလိုက်ကြခန္ဓာမရှိကြထိလို့ရပါလားအဲဒါမှမဟုတ်တာ
ဒီကဒီဟာအသက်ရေပုဂ္ဂိုလ်မှာဒီအလူလုတ်တွေပုဂ္ဂိုလ်မှာဒါထုကိတွေကိုငှက်ဆက်ပါတယ်နောက်အလူမလုတ်တွေပုဂ္ဂိုလ်မှာလေဒါဓမ္မကိုအသက်တော့မဟေခန္ဓာတို့ရှိမနေလားသူ့လောက်တော့အသက်မရေပေါ့နော်သူ့လောက်အရုံးမသာဒီကိုယ်ကောင်းတဲ့ကိုယ်တော့လှားရကြရမလားကိုယ်ကရုပ်ရှိတို့ခုရှိနေရစံတာလေသူ့လောက်မစံတာလေကိုယ်ကိုယ်ဟာနဲ့ကိုယ်စံတာနေတဲ့အတိုင်းကြတော့ခုရှိအခန်းရံလေးအနေဆုံးကိုအိမ်မှာဆိုပြီးကွန်ပျူတာဆိုရှိတခုတော့ရှိနေရ။နော်။ဘုံပိတ်တယ်ဆိုလို့အနည်းဆုံးကွန်နဲ့ပေါင်းဖို့ဝါသနာသူစရိတ်ပြီးပုံကတောက်တော့ရှိနေရမလား။အခါကနေပေါ့။အစိုးရလေဆိုစော်ကားလေးအခါကိုအစိုးရကားလေးကွန်နဲ့တငယ်ချင်းဆိုတောက်ကတောက်အစိုးရလို့အနည်းဆုံးအဲကိုမိသားစုရှိဖို့လေအစိုးရနေပါရဲ့။အမြောက်ကမကနိုင်။အင်းကြီးအသက်တူခဲအစာရှိတော့အကျိုးတရားတိဟာအလူမရှိတဲ့ပုဂ္ဂိုလ်မှာရှိနေတဲ့အကျိုးပဲ။ဉာဏ်အလူရှိတဲ့ပုဂ္ဂိုလ်နဲ့အလူမရှိတဲ့ပုဂ္ဂိုလ်နှစ်ယောက်စလုံးပြီးအကျိုးကိုရနိုင်တဲ့ပုဂ္ဂိုလ်ပါ။မှန်ပါဗျာ။နော်။မှန်ပါ။တယောက်ကသမရောကြအကျိုးမှာပုဂ္ဂိုလ်ရတယ်။မှန်ပါဗျာ။နော်။တယောက်ကထုကိအကျိုးမှာပုဂ္ဂိုလ်ရနိုင်တယ်။သမရောကြအကျိုးကိုရမည်ဆိုလေခန္ဓာမရှိကြရမည်ဘုလားထုကိအကျိုးကိုရဆိုလေခန္ဓာမရှိကြဒီကဇာမမုန်တေလေးဆိုခန္ဓာနားလည်အောင်ပြောကြအကျိုးငါဘောဒီခန္ဓာပဲနော်အကျိုးငါဘောနဲ့ခန္ဓာနဲ့ပြီးခော့မရှိအကျိုးငါဘောဆိုဆိုခန္ဓာပဲနော်တယောက်ကထုကိတယောက်ကသမရောကြပဲဒီကောင်ကအကျုံးကားဘောကိုခန္ဓာလို့ပြီးနားလေပါဉာဏ်ခန္ဓာဖိတ်စွာသည်ဘဝတည်းမှာနတ်ဖိတ်တဲ့အခါလေးခန္ဓာဖိတ်ခါလေလူဖိတ်တဲ့အခါလေးခန္ဓာဖိတ်ပြီးဒီကထွက်ပြီးတဲ့ဟန်ဘူးခါလေးခန္ဓာနဲ့တရားကျင့်တဲ့အခါလေးတို့တို့အကျိုးရှင်သူရဲ့လားအဲတဏှာကြစကလွန်ကင်းနေဒီကခန္ဓာမှာအကျိုးထုရှိပြီးကတော့လွန်ကင်းနေရဲ့ခန္ဓာပါနေတယ်လားနော်မှန်ပါဘုရားဒါကအာတဝနံခယအာတဝကုံလေးဆိုပြီးစကားကိုခုဘာပြောထားမလဲဒါဟန္တာဖိတ်တေခာအာလုံးတူညီနေကြတယ်ဒါဟန္တာဖိတ်တေခာအာလုံးတူညီနေကြတယ်ဆိုပြီးဒါဟန္တာဖိတ်ဖို့အတွက်ကျင့်သူရှိလားလို့မိစရာရှိတယ်ဘုရားဘာသာသနာထဲမှာကျင့်သူရှိတယ်သာသနာမရှိဆိုကြကျင့်ထုံမရှိနော်မှန်ပါဘုရားအဲသာသနာရှိကြအဲ့ဒီကြီးနားလည်အောင်ရှင်းနေပြီသူဒီရဟန်းနှပါဟာအခုမေခွန်းထဲမှာပါနေရဟန်းနှပါဟာနတ်လူဖိတ်ခါတယ်လူလူဖိတ်ခါတယ်ညမှာအလူပြည့်ရယ်သီလဆောက်တယ်ဒါနာသီလဘာဝနာလို့သုံးခုပါမယ်ဒါနာသီလဘာဝနာနာတဘောမှာကတော့ဒါနာအထုချင်ရှိဟမ်သီလဘာဝနာနဲ့လာရေသီလဘာဝနာလာစေဒါနာသီလတော့အထုရှိအထုရှိကြလေယင်းသီလရဲ့အကျိုးဆက်ကောင်းလူဘဝခန္ဓာရေလို့ဖိတ်တဲ့နတ်ဘဝခန္ဓာရေလို့ဖိတ်တဲ့ထိပ်ပြီးကြတော့အာထုံနေလာအောင်လေသူကံကလေအချိုးပြီးထားတယ်ဟမ်တပိုင်းအချိုးပြီးလို့လာတဲ့အခါထူးကြီးလေအချိုးကိုသာမရစွာခန္ဓာတို့ရနေလားဆိုရင်နေခန္ဓာရနေခါယဉ်ခန္ဓာနဲ့လူမဖိလေနတ်မဖိလေလူမဖိလေနတ်မဖိလေလာနေဆိုသည်ယခါကျင်းစင်တကားပါရဲ့လားအလူမပါလားအလူမပါလားတမဆိုရင်အဘလုံးပို့ဘုရားလူဖိတ်လေးတွေဆိုဆာမှာအလှမပါလားတမပါပါဒီလဆောက်ဟိုဒီနတ်ဖိတ်တွေဆိုအမှာပါတမပါပါနတ်ကိုလာလို့ဖိတ်ကြတယ်နှစ်ယောက်တမပါပါနော်နတ်မှာဖိတ်ကြတယ်ကအလှရှိလူကလွန်ခဲ့ရေးကြည့်စုရတယ်လားတမပါပါနော်ဒီလေနတ်မှာဖိတ်ကြတယ်ခန္ဓာမျိုးဖိတ်ကြတယ်ကအလှမပါလားတမပါပါဒီလောက်ပါပတိမတကအဲကျင့်စင်ပါလားနားလေဖို့ဟာရင်နော်အဲကောင်အလူပြီးကျင့်စင်မဟုတ်မှန်ပါဘူးမိလာပြီ
ပတိမိတ္တပိကျင့်ဆိုင်မဟုတ်နာကျင့်ဆိုင်မဟုတ်ရလုံးမဆိုင်ရညေပฏิပတာကျင့်ဆိုင်မဟုတ်ဇာလေးသူကလုံးငန်းဆိုင်နာလုံးငန်းဆိုင်ကနားလေအောင်ပြုတ်ရဲ့ဒီအလူတီလာပฏิမေသာပါနေလေဆိုဆိုပြီးတွားသုံးချမ်းဟိုလူနဲ့ဓမ္မဖိတ်ဖို့အတွက်ကျင့်ဆိုင်ကအာတဝကုံဖို့အတွက်ကျင်းဆိုင်မဟုတ်နော်လေးမလားကိုရှင်းအောင်တော့ရေအလူလုတ်တေတိလာဆောက်တေပတိစိတ်တေမေတ္တာပို့ရေမေတ္တာပို့စာဖို့စာပြီးအာတဝကုံဖို့အတွက်ကျင်းဆိုင်လားဆိုရင်သူနှစ်ယောက်တော့ကတည်းဟာစေအေးငါတော့မလို့တဲ့အစားကဟမ်ဒီအလူရှင်လုံးအလူလုတ်ကေကောမှာအကျိုးဆုရှိတည်းရတယ်ဒီလိုဆိုကမလို့ကိုဟာကိုဆွမ်းခံစားပြီးပေါ်ဝါးဝါးကြီးရလွတ်နေလေအခုကကြောင်တိလေတော့ကင်းပခက်ထင်းမှာဝါပခက်ထင်းမှာဆွမ်းပါဘောအဲအာတဘာသာပြောလေဆိုအာကိုတော့ငါလူကကောင်းကောင်းမှန်တတ်ပြီဆိုဟောရဲ့စီပခက်လေးဒုက္ခတာဒီဒီပခက်လေးဝါပခက်ကင်းပခက်လေးဒီဟာဒုက္ခတာနော်တကောလာနားလည်မလားအဲအဲအဲဒီကေသူ့ကိုလုံးနေခါအကျိုးအားကိုဒါကိုပဲကိုသပီလုံးနေခဲ့ကျော်အကျိုးကိုတီးတယ်ဒီတစ်ခါရရှင်ရဲ့စိတ်ကလွှမ်းမိုးပြီလားအကျိုးကိုတီးချော်ကကမ္မတက္ကတညာရရှင်ရဲ့စိတ်ကတဏ္ဏနာဒီအဝိဇ္ဇာတဏ္ဏဥပါဒာနော်ညာနဲ့လာဆိုကမ္မပကတညာပြီးကိလေသာလို့ခေါ်ရဲ့အတောကိုမငိစေနိုင်နည်းနည်းကျင့်စင်မပါလို့ပြောဆိုတာကုသိုလ်လို့ဆိုပေးပါနော်ဒီပိုင်းလာဆိုလက်ပြမလေးဖိတ်ခါရဲ့လူပြမလေးဖိတ်နေရတဲ့အခုမင်းခွန်းချင်းမှာပါလာခါရမလဲရင်းကနေလို့ဘုရားသာသနာနဲ့ပြန်တီးခါဂေါတမသာသနာနဲ့ပြန်တီးခါသူကကတ်ဝါလာလာဆိုတာဘုဒ္ဓဘာသာကလည်းတူ í ခါဖရာလို့ဆိုဆိုတော့သူအကျွမ်းတော်ဝင်ရှိခါလေဟောမှာလည်းဟန်ဖိတ်ခါဆိုတော့မှန်ပါဗျာအမှန်လေးဖရာနဲ့တူ í ခါတခါလေဖရာလို့မနိုင်လေသူအလူလုံးချင်းဖရာသာကလည်းဝင်ပြီးဒါဟန်လုံးချင်းဟောဟန်လုံးတည်ဆိုပြီးနော်မှန်ပါဗျာဒါဟန်လုံးတည်ကသူကျင့်စဉ်ရှိပါရဲ့မှန်ပါဒီအမျိုးသမီးကုမလာမူတ္တဆောမှာလေရဟန်းလို့တဲ့ပုဂ္ဂိုလ်ဟာရဟန်းလုံးနေတုံးမှာကံကြိုးပြီးကရှိနေတယ်။ဟုတ်ပါဘူး။ရဟန္တာဖိတ်တယ်ဆိုကားကံကြိုးပြီးဆုံးနေတယ်။ဟုတ်ပါဘူး။ကျမလား။ဟုတ်ပါဘူး။ကံကြိုးပြီးဇာကုံဆုံးလာလေးဆိုပြီးရဟန္တာဖိတ်တယ်လမ်းဆိုင်ထဲမှာကံကိုဖြစ်စီနေစွာပါပါတယ်။နော်။ဟုတ်ပါဘူး။ရဟန္တာဖိတ်တယ်လမ်းဆိုင်ထဲမှာအဲကံကိုဖြည့်ဆည်းနေဆိုတာဘုံပါလေဆိုပြီးကံကိုဖြည့်ဆည်းနေဆိုတော့ကံကိုအုပ်ချုပ်တည်တရားကိုဖြည့်ဆည်းတယ်တပည့်နာလေးပေါ့နော်ကံကိုအုပ်ချုပ်တည်တရားသာနံပါတ်ရှိတယ်အဝိဇ္ဇာတဏ္ဏဥပါဒအဲဒါကိုကာမတဝဘဝတဝဒိဋ္ဌာတဝအဝိဇ္ဇာတဝအတဝလေးပါရဲ့အတုမမအုပ်ချုပ်နေကံပါနော်ယခါသူရန်တာဖိတ်အောင်ကျင်းဆိုခါဒီကံကိုအုပ်ချုပ်တည်တာအဝိဇ္ဇာတဏ္ဏဥပါဒာအာတွားနဲ့ဆိုပြီးကာမတဝဘဝတဝဒိဋ္ဌာတဝအဝိဇ္ဇာတဝကိုဖြစ်စီဖို့အတွက်ဇာလောကလေးဆိုတရားလုံးကဝင်ရပါမဆောက်ခါတရားလုံးလို့ရန်တာဖိတ်ကြွားလို့ပြောရှိမလိုက်ရေဒီတရားလုံးလို့ဆိုတရားလုံးကရှာရတယ်ယခါတကားလုံးလာလို့ဟန်တာဖိတ်ကျော်ဟာတူလာဆိုပဲအတူတူရလားကိုယ်ဆိုမရှိဆိုပဲဟန်တာလုံးငန်းကိုဟွာသက်ဖို့လိုလာရတကားလုံးငန်းဟန်တာလုံးငန်းဆိုကဇာကစာလေးဆိုပဲခန္ဓာကိုယ်ကိုသတိနဲ့ကိစ္စကစရဲလို့ခေါ်တယ်နော်မှန်ပါဘူးပူရှင်းအောင်ပြောရကေပုံမှန်ဟိုးသံယုတ်ထိပ်မှာလက်ဆောင်ခါကိုယ်တိုင်ဟိုးဆိုရှိတယ်ဇာနာတောဟံဘိက္ခဝေပတ္တတောအာတဝနံခယာတိဝတာမိဘိက္ခဝေဟံတောဇာနာတောတိတုအတွက်ပတ္တတောမင်းတုအတွက်
Atawanan kaya ti Atawa kongwe huwe Wadami ngakara huwe Atawa kongwe soswa Titu mentu Zana to titu Paisa to mentu Ehe titu so ngakumipo chalaya wa Asuro titu koba laka Ipa miya po chaya Ngoha le luti niswa go Ika men so heye ye sen tiswa moho Tila titu lu koba laka am howe Padi titu go koba laka soge Ma howe se ye la Maida titu koba laka soge Ongtai la ye da aruma go Na? Tamabaisan titi pang nega go koba la sobe. Yaha go tisham ho ba la. Dokha go titu la. Tato si na? Dokha prekong go titu. Dokha shong nega go titu. Kensan go titu. Tisha san na pa. Dokha tisha go titu. Tamunya tisha go titu. Niroda tisha go titu. Mega desa go titu. Yaha go zana to titu. Pata to mentu. Ipa no koba e. Kan, isha ma dokha go titu lo. Dokha go titi ong tanpa e ya hati. Dokha diho ahi kunga vi so ki. Dokha go titi parava go lapo lo blanya. Tuka ma dokha tisa go. Akha lu titi dokha ga koto kone go titi ngai swa. Pahadihe dhokha ka plomera ke dhokha. Dhokha taisa soswa, tukhubane asartho lo mera. Budu gogo di nira di dhokha ka asartho lo ra. Thamay na di dhokha ko thamay wa onkyo palai piyao ya. Awa mishi di dhokha ko? Awa tu palai piyao ta. Saishan rungi swa ko tu lo swa pilai. Piyao ya. Ipam na? Ane saishan rungi re. Ane saya sendiri ni kat sini terlum kau sih zibi black wa, nak hancur lah, amik kong ciri tempat hancur lah wa, na. Yang lain, ngaco di ni ni doha ka, asal tu ki piala ni doha ni, tiga susu ka, jepang asal tu lama piala, jepang asal tu lama piala ke jalur lah, lo suki doha tiga susu he lah, ni si ni mana ni suan doha tiga ba, ni. Kungyo taka taka mamiya amui mui lakabe akuti ye Tatong dong ra kwanai si ne ngaku Wakong labri ni ti Sesem le lai Yesi puandai mneri Yesi puandai Ye mneni swaha jatisa Nishengu asa to lo tukha pe omaya Na? Taka dali chake abal kong kruge di niyama Poikani soko menya so mesi nyongwe Para la kukwaya so para la bi kre Para phu Para phu ki koka mati khaja Akuma yi shan chalhaare Nga para kura kuturaare mempel khaja Para ko mreni soa li Para ko phu ni soa li mreni soa mna Toma rambu kri ni soa wa Mesi ma mren guen hu kemya jati pala Aisyen toka di sayo we. Na? Ike deni alupi ka de. Aukong ima de ubong le sobi ke. Tiaw tiaw menga de alupi soa li mle apa hai. Na? Tila sabde ne soa gole mle apa hai. Kera na soa gole? Dia jati pa ne ba. Aha toka di sayo. Doka di sa tila ke. Na? Dokha taisa ko mati re aweza jape niyo. Aweza. Mya la nila kula. Ti dim aweza pekha mera. Ha? Diha jakon dokha taisa ko lelo dekha atun shiho tuku leke. Mere mrembi piyao lai. Atka thai mere mrembi piyao lai. Atka thai mere mrembi piyao lai. Tati shenen leke yo. Mending jauh ni le, tak boleh nak aku. Yang di sini aku nampak kau ya, na? Ya ka, ngamai le huru, beri mung aku dah ngamai le huru, tomah ada silo ngamai le huru,
ယင်းတဏ္ဍာမာနဒိဋ္ဌိဖိတ်ခွင့်ရရဲ့လားမှန်ပါဘူးဒါကောင်းပါလိမ့်ပါလားဒါကောင်းပါလိမ့်အဲဒုက္ခမလင်နေလို့မှန်ပါဘူးနာဒုက္ခကိုမလင်နေခင်းပြီးအာတဝငွင်းကြောင်းအကျင့်ပါနော်ငါလို့လို့မမဲငါကိုယ်တည်းနေလို့လို့မလားအသက်ရှင်လို့မလင်နေလို့လေဟိုအမေခံမှာအသက်ကောမမဲသက်သက်ဖိတ်ပို့ပြီးပြည့်စည်နေတဲ့သဘောပဲလို့မလင်လားနော်နော်ဒီပိုင်းမလင်နေတဲ့ခိုက်ကာလအတွင်းမှာတဏှာဝင်ခွဲမလားမာနဝန်ဖက်မလားဒိဋ္ဌိမဟုတ်ပါဘူး။ဒါအာသဝကုံကြောင်းအကျင့်ဟောမဟုတ်။အဲအရှင်ပြေလိုက်ဒါကမှဉာဏ်ကမဆော်ဖရာဒါပฏิပ္ပာလား။နော်ကျင့်ဆိုင်ကျင့်ဆိုင်ဒါပฏิပ္ပာ။အဲကိုတရားလုပ်တည်သူဒီကိုနားလေအောင်လို့ဘုဘောဆာတို့ခါကြီးလင်္ကာဝိသတယ်။ထိုပဒာနိယံကအင်္ဂါဇာနပ။အဲရင်္ဂဘောမှာယုံကြည်ကြမ်းမစိတ်ပေါင်းရွာနဲ့လွန်စွာအားထုတ်နိုင်တဲ့ရုပ်ကိုဖိရှုပ်သိမယ်ဤငါအံမှန်ပင်မဲ့ရကြောင်းနာမျက်စိနဲ့မင်းမျိုးဆွဆွာနိုင်ဟုတ်မျက်စိကရုပ်တရာမင်းစိတ်ကနန္တရာဖိတ်တင်ပြင်းနေနာအရင်ကမကောက်ဘူးဟာငါမင်းမျိုးငါမျက်စိနဲ့မလည်နေငါကိုယ်နဲ့မလည်အသိဉာဏ်မလည်ရနဲ့လားအဲတဏှာဆွေလေးပါလေမာနာဆွေလေးပါလေဒိဋ္ဌိဆွေလေးပါလေအပေါ်မှာပါဆိုတော့စိတ်ဖြစ်မှရှိနေလားဒါကုန်းဒီစိတ်ဖြစ်မှဒီတဏှာမာနာဒိဋ္ဌိဖိနေပါလေဆိုပဲအမှန်မမလည်လို့အမှန်ကဇာမင်းငါသူလားဒုက္ခသစ္စာလားအဲအမှန်မလည်သူဟိတ်ဆိုกว่าနေကတူကျင့်စဉ်ရှိပါနေမလဲ။တမန်ပါ။ဒါကိုဇာနာတောဟံဘိက္ခဝေပတ္တတောအာတဝနံခယာတိဝဒာမိ။အဲဟိုတိတူမင်းသူအတွက်အာတဝကုံငယ်လို့ငါဟုတ်ပါရဲ့။ဒီတရားကျင့်နေကအာတဝကုံကုံပါနေရပါ။တမန်ပါ။ဒါရင်မျက်စိဖက်မှာရပိုင်းကာမတဝလေးကုံကုံပါနေတယ်။ဒိဋ္ဌာတဝကုံကုံပါနေတယ်။အဝိဇ္ဇာတဝကုံကုံပါနေတယ်။နောက်ဖက်လေးကိနောက်ဖက်လက်တွေခါကြောတိုင်းလာပိတ်နေသူဒီကြောနေစွာဟာအသက်ရှိလို့ကြောနေစွာလားဒုက္ခဖိတ်နေစွာလားဒုက္ခဖိတ်ပြီးသာပိတ်နေအဲကြောတိုင်းပျောက်တယ်ကြောတိုင်းပျောက်တယ်နော်ဒီမှာမဟုတ်လားအင်္ဂါရုပ်တတိရှင်တဲ့ကိလေသာဒုက္ခကိုမလဲရငါကအရင်ကဒုက္ခဆိုနောက်ခုမှဒုက္ခမှဒုက္ခတင်စွာမဆန်ရမှမတော်ရမှသောတာသောစရာမရှိလို့ဒုက္ခထင်စွာဂုံတတမရှိလို့ဒုက္ခထင်စွာနော်ဘုရားအနာမရှိလို့ဒုက္ခမင်းစွာအဘုရားသာဟုလေသောတာသောတာပြေဆုံးမှုနဲ့ဆိုရဒုက္ခဖုံးပလိုက်ရအဲသာမတသာတတ္တိဆိုဂုံပွားလာလေသာမတတ္တိဒုက္ခပြောက်ရတယ်ဘယ်မို့လဲတယ်ဘယ်တော့ကိုဒီသာခြားကောင်းမလားလို့မသိနိုင်ဒုက္ခကိုလေရင်းကောင်းဖရာကဝေးပြရသာသက်သမင်းတက်ကနေလို့ဇာတဲ့ရောက်လာမိတဲ့ဖားသက်မိတဲ့ဖားသက်ရောက်လာရငှက်စင်ငှက်စီတွင်ရောက်လာငှက်စင်ကနေလို့ကြိုလာကြဇာတဲ့ရောက်လာဘိုးသက်ဘောသက်ရောက်လာရသူများယုံလို့ယုံပြီးတောင်းမှန်းတောင်းမှန်းမတိမဖိတ်စီကေကိုဖိတ်မှရှိကိုသိပါနော်အဲ့ခါဖရာဆရာနဲ့ကြိတ်ကြီးဘာသာနေရခဲ့ကောင်းနေစွာလေးဒုက္ခဉာဏ်တော်တရဏာလေးဆိုစွာဒါတို့မှာကိုထွက်လိုက်ဟာစွာဘုံပြောထားစွာကြီးနော်တရဏာလို့ဒုက္ခတိလာခါကဏကထွက်လန်းရှိပုံမပုံအဲရအသွားကထွက်လန်းရှိပုံထွက်လန်းပုံစွာစိတ်ပြမှာရအသွားဖိတ်ခွင့်မလားဒါရှင်ထွက်လန်းပုံလို့ခေါ်ရေတို့ထေလာမမဟုတ်တမို့ပါရင်မလားတိုးထည့်မတိုးခင်တောင်ထည့်အကောင်းဖောက်လို့ဝင်နေဒီဟာမပိုခင်ထွက်လမ်းမရှိမှန်ပါဗျာနောက်ရှင်းရလားအဲဒါလို့လေတဏှာဖိတ်ခွန့်မကတိထွက်လမ်းဖိတ်နေလေမာနဖိတ်ခွန့်မကထွက်လမ်းပုံနေလေဒိဋ္ဌိဖိတ်ခွန့်မကထွက်လမ်းပုံနေဇာတိလို့ပြည့်ပြည့်ဒုက္ခမင်းအဲအဝိဇ္ဇာဆိုရင်မတိဟာကလေထွက်လမ်းရှည်အာနေပါမှန်ပါဗျာ
တဘောပေါ့လို့ခွန်တို့တဘောပေါ့ဖို့လိုဘိုးတဲ့ဘောတဲ့တင်ကြီးအောက်ကအခုဘုံလို့ခွန်နေခဲ့ရနော်အဲတဘောပေါ့မှာအာသဝနံခရအာသဝကုံကုံတင်းနေကျင်းနေသူဝေနာရခဖိတ်ပြစီတီးလိုက်တိုင်းသူလမ်းကောင်းထည့်အောင်နေကျင်းစင်လမ်းကောင်းထည့်ဖို့ဒါကျင်းစင်လမ်းကောင်းရှိလေလာကဲနာကားကိုတီးပြီးနှာခေါင်းနံစွာလေးလိုက်နှခုံးနံကြွားကိလေကလေးစားနေကြပါလေဒုက္ခပဲရောနံပဲမကြောက်ဘူးလို့ဟာငါနှခုံးနဲ့နံကြည့်ရလို့ဒီခါနည်းတိအပိုင်ပြင်းနေစွာနော်ဒီပိုင်ပြင်းနေစွာဒီဆရာရှိလို့လားမရှိလို့လားဆရာမရှိလို့မှငါနှခုံးနဲ့နံနေပဲအသက်မဒီခါတစ်ခေါက်နံကြည့်ခိုင်းမယ်လို့ရတော့ဟာဆရာရှိလူကကြားခဲ့ငါသူပါလာရောနံဖိတ်နေအဲဖိတ်ခြင်းနဲ့သာဖိတ်နေပါလေရောင်းနံဖိတ်တင်းလေးသာဖိတ်နေပါလိမ့်။အံပြင်းနေလေ။ကတို့ဝင်းနဲ့ကိုယ်ွယ်ဖို့ဆိုတော့မလား။မှန်ပါဗျာ။ဒီပြောက်တရား။ဟင်ကောင်။ဒီဟာဒုက္ခစိတ်ကြီးဟေးလာ။နာ။မှန်ပါ။နောက်၎င်းပဲလေးပြီးရှားဖဲလေးလာ။ရှားဖဲလေးလေးကလေးစောင့်နေဆိုတာညာနေတာပါလိမ့်။ရောင်းနံ။ရောင်းနံတော့ဆူဆူဝေးဝေးမဟုတ်။ရှားကသာတရားပါလိမ့်။စောပြီးစိတ်ကတင်နေဆွမ်းလူလို့ကောင်းစားကြကြီးတော့နော်တတိမမုံကြီးဂူမမဲတတိမုံကြီးအဲဂူမဲဆိုတော့အပါဒုက္ခကြီးမလားဟုတ်လားတတိရှင်နဲ့စားပြီးပြီးလိုက်ကြီးအဲဒါဆိုမကလူလူကလည်းဘလောက်ကျေစုမြောက်လာလိမ့်ကိုလေတခိတရားကိုနှလုံးသွင်းနေတယ်သူကလူအဆွာနော်အမတ်တမင်းနဲ့စောကောင်းလို့စောပလေးဆိုရင်မုံနေလူကိုလူစွာပဲတဏှာထင်းမှာမုံနေသူမာနာထင်းမုံနေသူဒိဋ္ဌိထင်းမုံနေသူမောဟထင်းမှာမုံနေသူကိုလူရစွာပဲမုံနေသူလူစွာနဲ့ပေါ်အောင်လုံးနေသူကိုလူစွာရာကြည့်စုမြတ်ပေါ်ပြီသူကိုတော့မပေါ်ပြီပေါ်ပြီသူဆိုအန်းလိုက်ဘုရားတို့မပြောဘူး။ဒါပေါ်လုံးပြီဆိုပါပဲ။နာ။ရင်ကဒီဟာဒီပညာကိုထွက်လန်းရှိကိုကိုကြည့်နေဆိုပါ။ဆောက်ရခါလေးထွက်လန်းရှိနေ။ကဲထိုင်ရထားရလာရဆိုတာဒီရှိတဲ့မြတ်ကြီး။အဲထိုင်ရထားရလာရဆိုဆိုလေးအသက်ရှိလို့ထိုင်ထားလာလာနင်ကဆွာလာကောင်းလား။ကောင်းပါဗျာ။အဲကောင်းလဲနာထားရှင်လေးစိတ်နဲ့ထားပလန်ရ။လန်းရှင်လေးစိတ်နဲ့သံပန်ရထိုင်ရှင်လေးစိတ်နဲ့ထိုင်ပန်ရထိုင်ရှင်လေးစိတ်ထားရှင်လေးစိတ်ကရုပ်ရွနိုင်လားထိုင်ရေခန္ဓာကြီးကဒီကိစ္စကောင်းလားအဲ့မှာငါပါလားသူသူလို့မပါပုဂ္ဂိုလ်သက်တော်ဟာအသက်လိုက်ကလားစိတ်ကြီးစိတ်စိတ်ကြီးမှတခုလေးပုဂ္ဂိုလ်သက်တော်အသက်မပါမလားကိုမမှန်သာလားဘုရားဘုရားဘုမတုတ်တာဆိုရဆိုပဲယထာယထာနေဇာယတိယောနိတောဥပပရိသတိဂိတကံဒုစကံဟောတိယောနံပတ္တိယောနိတောငါတပိဋကသာဝကဟာအမျိုးသမီးဆိုတာဝိကသို့သောသာဝကကဥဆောင်နေလို့သာဝကပြောရဆိုငါတပိဋကသာဝကနဲ့ငါတပိမသာဝိကမြောက်စလုံးဟာခန္ဓာကိုယ်ကိုစိတ်လို့ကြီးကြီးငါပြောက်လွယ်ဝေပုဂ္ဂိုလ်သက်တော်ပြောက်လွယ်အသက်လိုက်ပါရမင်းကြီးဆိုတဲ့တဲ့တရားဖိုင်ကြီးဆိုတော့လွန်မယ်လားနော်မှန်ပါဗျာတိတ်ကံတုစကံဟောတိယောငါအမေမွေးလာကားလားအသက်ရှိတယ်လိပ်ပါစီငါသူပုဂ္ဂိုလ်သက်သွားလဲလားဆိုတော့တခုကမဟုတ်ဆဲဆဲဖိတ်ပေါ်ပြည့်စင်နေတယ်တရားပဲလို့မယ်လားလဲဆိုတော့မှန်ပါဗျာနော်မှန်ပါဗျာယောနံပတ္တိယောနိတောယောကံငါဖရိတ်တပိတာဝကတပိမတာဝိကတိနန္ထောခန္တံသောပုဂ္ဂိုလ်ယောနိသောပတ္တိညာနဲ့မယ်လားညာနဲ့မယ်အင်းညာမရှိလူကတော့ကံနဲ့လူနဲ့ကြည့်ရင်အသိဟင်းလိုလာနေကြချော်ပဲကံနဲ့မယ်ပေါ့အသိဟင်းလိုပြောနေကြချော်ပဲအသိဟင်းလိုစောင့်နေကြချော်ပဲညာမရှိသူမယ်နေညာရှိသူကတဲ့တဲ့ဖိတ်ဖို့ပြုတ်တည်ဒုက္ခကြီးလို့မယ်လားညာ
နော်ဇာနာတောဟံဘိကဝေပတတောအသောလံခယာတိဝဒာမိယပညာရှင်နဲ့ကိဉ္စီကအဝိဇ္ဇာဖိတ်ခွန်းလာရဲ့လားတဏှာမာနဒိဋ္ဌိအမေမောနေဆိုဒီကြောက်ဆိုတော့ခါရဟန်းကိုပြီးလေလူမှာအာသဝဖိတ်ခွန်းမလားယပညာတော်ဖိတ်ခွန်းမလားဆိုဆာဟာမလင်းမကလောဟကင်ဟာမလင်းမကထာဟာထိုင်ဟာမလင်းမကဆိုစိမ့်သောဗြဟ္မာတယောက်တည်းစိမ့်သောနေလေဆိုခါလေးစိမ့်သောနေခါလေးစင်္ကြာစွာဟာအသက်ရှိနေလို့မဟုတ်ပါလဲဒုက္ခပါစင်္ကြာကြတာကိုစိတ်ကစင်္ကြာတယ်နော်စင်္ကြာကြတာထိမှကောင်းတယ်နှစ်မျိုးပါနော်စင်္ကြာနေစွာကစိတ်ယင်စင်္ကြာနေတွေစိတ်သည်ခိတ်စွာနဲ့ပြောကြည့်ဦးနောက်ထိမှလို့ပြောတယ်နော်အဲငါကောင်းထိမှစင်္ကြာနေငောင်းထိမှစင်္ကြာနေစွာခိတ်စွာဘာတပည့်သားများကတော့နှလုံးထိစိတ်ထိမှာစိတ်ကနေလို့ပြောခဲ့တယ်။မှန်ပါပါဘုရား။မဇ္ဈာဘာအမှုရှိတော့ခြေသူတော်ကောင်းအရိယာကြီးကဒီဥနောက်မှာဖိတ်စွာမဟုတ်ပါ။မှန်ပါပါ။ဓမ္မဖိတ်ကြည့်စေ။မှန်ပါပါ။နှလုံးဤမှာဖိတ်။နာ။မှန်ပါပါ။အရင်ကြောင့်ဘုန်းကြီးတရားဓမ္မများကခိတ်လူဆိုတော်လေးခိတ်လူဤတပည့်မဟုတ်အတုတူပဲပါလေ။အဲကိုစရာကုံသတ္ထဒေဝမနုဿာနာ။အခါစရာကခိတ္တခဏ။နော်။ဆောဖို့တဲ့ဝိုက်ဖို့တဲ့နေဖို့တိုင်ဖို့လေ။အဲဒီဖရကတော့သန္တာကလွတ်အောင်သင်တွင်းနဲ့စရာစိတ်ရှင့်သူ။ဒီစရာစိတ်သင်တဲ့စကားကိုကအလေးထားပြီးကေ။ဟောယူတဲ့ပေါ့။ညောင်ဆောင်စိတ်ကြမှာပြိတိနှလုံးမှာယံရူပံနိဒာယမနောဓာတုစမနောဝိညာဏဓာတုစဝတ္တန္တိနော်မှန်ပါပါအဲဒါဟာပထမပါဠိတော်များဟောတာဆိုဟတ္တဝတ္ထုဟုတ်ကုန်မိပြီးကမနောတိုက်လို့နဲ့မနောဝိညာဏတိုက်လို့ခေါ်စိတ်ထိတ်တယ်လာဒီစိတ်ဖိတ်တာဟာနာလောက်ဟုတ်လားမှန်ပါပါစိတ်ကနာစိတ်ဖိတ်ရာဌာနအဲရေးချင်တော့ဆိုအဲစိတ်ကတရားဝတ္ထုကိုမှီနေတယ်နာအဲအမိခံကတော့ဖိတ်နေစွာကနာအဲဒါကလည်းစင်ကြပြီးပြန်ဖက်ကောအမျိုးမျိုးမဲဟာလေးကောစင်ကြပြီးပါဟာလေးစင်ကြပြီးအခုဒီအေဒီနေ့ကြပြီတခါလေးဥပုပ်တိလာဆောက်တေကဲဆိုတာဒီကျွေးကဲဆိုတာဒီမွေးကဲဆိုတာဒီအခုတရားဟောစွာကိုစိတ်ထဲမှာအတိရှိတကူပြီးတကူပြီးခွဲပတ်ပါနေနာအဲ့ရှာတရားဝတ်ချိုးခင်မှာအရင်ဟာဒီဒါဓမ္မများစီစီဆက်ဆက်ကြည့်ကြည့်ငွင်ငယ်လာဖိတ်ပြက်နေတာအာဒီအောင်ကောက်လိုက်မဲမှုန်ကာမှုန်နာမှုန်စာတောင်မှုန်လောက်ကင်မှုန်ကန်တိမှုန်အာဒီခန္ဓာမှာဆွာချန်သိရအဲ့ဒီခန္ဓာဟာတခါလာဒုက္ခကြီးလားအဲဒုက္ခကိုသိကြည့်အဝိဇ္ဇာလေးနောက်ဆုံးတည်တဏ္ဍာလေနောက်ဆုံးတည်းမာနဒိဋ္ဌိလေရင်းကောင်းမောဟစာတော်ဖာစီကဖိတ်ပြက်တရှက်မရင်ကြီးတဏ္ဍာမာနဒိဋ္ဌိရှုပ်လာခဲ့ရင်းရှုပ်စွာသည်ဖိတ်ခွန့်မလားယပန်ဖိတ်ခွန့်မလားလို့ဒီဖိတ်ပြက်မရင်ကြီးညာကတခါလေးညာကလည်းလို့အဆင့်တက်ခါကြီးသောတာပန်ဖိတ်နေဒီခါဒိဋ္ဌိလုံးဝပြီလာပေါ့တော့သွားဖို့မလားသက္ကတာကံဖိတ်နေအေမာနာရောဟာတိဟာမနည်းကိုအောင်းနေလောက်ကိုလောဘနဲ့မနည်းအောင်းနေလားမှန်ပါဘူးနော်အနာဂံဖိတ်နေဆိုကြလောဘမာနာတိမနည်းအောင်းနေလားဟာမှန်ပါဘူးအပိဒံမပုံနိုင်ကလေးမနည်းအောင်းနေလားဟာမှန်ပါဘူးအန္တာဖိတ်ပြီဆိုကြအောင်းလုံးကျော်ပြီလားအေသောတာပန်ဖိတ်ပြီဆိုစွာဒီလန်းကမတက်ကြဖိတ်ဖလားအင်္ဂံသောတာပန်ဖိတ်ကြောင်းအင်္ဂါကနှစ်ပါးလေးပါသူတော်စိကအမတရနာလျောစွာကျင့်အဲသူတော်စိကဆိုဇာသူတော်လေးဟာအဲဘုရားရှိခါရေဘုရားစိကကသူတော်နာလေးတေခါမေမုံကောင်းမုံနာမုံစာတောင်းမုံလောက်ခင်မှုမှာငါလုံးဝမရှိစင်ကြောင်းမှုမှာငါလုံးဝမရှိတက်တက်ဒုက္ခပင်နေရမတရရေအခုကိုယ်တိုင်ကြားရပြီ
ဇာတရနာနေရတယ်မေတ္တာဆိုတိစ္ဆာတရမနေရဘူးအာဒုက္ခကြီးပဲနော်ဒုက္ခကြီးပဲမေတ္တာနာလျောစွာစိတ်ထဲမှာလေဒုက္ခရာမလို့ဘူးလို့နှုံးသွင်းလေဒီပိုင်းသွင်းပြီးကြီးကျင်းဆိုခါဒုက္ခကိုတိရိညာရှိပေါ်လာလေရမအာစိမှုရှိလေပါလာလေတတိထောင်မှုရှိဝါစူးစိမှုရှိကဒုက္ခကိုတိဟာရှိကရင်းငါဘာဟာကျင်းဆိုင်ရင်စာနဲ့ပြုတ်ကေတမ္မာဝါယာမတမ္မာတတိတမ္မာသမာတိတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပနော်အစိုင်းသင်းတို့ကေတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါယာမတမ္မာတတိတမ္မာသမာတိရင်းပါဠိကိုကျဲပြီးဆုံးနေလို့လေအားဆောင်မဟုတ်သိဘုရားရှိပြီးဖို့လို့ပဲမင်းတိုင်းကာတိုင်းနန်းတိုင်းစတောက်တိုင်းလောကန်တိုင်းစံတွေ့တိုင်းအဟောရုံနဲ့ဒုက္ခကြီးဖိပြက်နေစွာပဲရပိုင်သိနေကြီးဒါတို့မှာတော့ဒုက္ခသိရတယ်ကဲဒီဒုက္ခလုံးဝငြိမ့်ရပြီဆိုကြီးအဟလာစာရှိရလားရှိပါပါနောက်ဥစားခေါ်ဖို့နိရောဓနော်ဒီဒုက္ခရှုံးကြီးဟာဒီနိရောဓသိရိညာကမေကဒီကဒီဒုက္ခဇာကုန်ဖိနေလေဆိုဘုရားကံကြောင့်ဒီတုတ်တံပြန်ကံလိုက်အကျိုးပေးဆန်းနေစွာဇာကောင်အဲဒီတိလဟာဒီကံလေးအတူအောင်မှရှိတယ်အဝိဇ္ဇာတဏှာဥပါဒအာတဝအောင်မှရှိတယ်အာတဝပျောက်ဒီကံလေးပျောက်ရအာတဝရောက်ဒီကံပေါ်ရနားလည်မလားဉာဏ်ကောင်ဒီအာသွားပြောင်းလဲလေဆိုဆိုရဟန္တာမှာလာပြောက်ဆိုပြောက်ကဒီကံစားဖိလာအေးကံလေးပြောက်လို့မဲဆိုဘာကသူမနေရဟန္တာဖိတ်ကြည့်သူနှစ်ယောက်မှာကတော့ခန္ဓာတွေလုံးမရှိဟေးလားအာလုံးခန္ဓာကုန်ပြီဆိုတာသူမြင်နေကြတယ်ဇာဝန်လို့ဆိုအကျိုးပေးစရာခန္ဓာမရှိလို့အကျိုးပေးစရာခန္ဓာမရှိအောင်လုပ်တည်ကျင့်ဆိုင်ရှိမရှိရှိပါရဲ့ရန်ကျင့်ဆိုင်ကြပါလေရောင်းနံဖိတ်ပြဲမယ်ဆိုနော်နိုးတောင်းနေပြီကျင့်စဉ်လားဟုတ်ပါပါဆောင်းဆောင်ထိုင်ပြီးကျင့်နေပြီကျင့်စဉ်လားဟုတ်ပါပါသိွယ်ဆောင်းနေပြီကျင့်စဉ်လားဟုတ်ပါပါဟိုကဲ့ကျေပါချင်းမပြောနေကြသေးတာတဲလွယ်ဆောင်းပြီးကျင့်စဉ်မင်းလွယ်ဆောင်းပြီးကျင့်စဉ်ဟုတ်ရဲ့လားဟုတ်ပါပါအဲမဟုတ်ဟာလေမဟုတ်ဟာအမှန်တင်ပြီဟုတ်ဟာကိုလေဟုတ်တယ်လို့အမှန်တန်သိကြီးကိုယ်အတွက်လိတ်ဖို့မလွယ်လားအဲဇာလလိဖို့ဆိုတာပြလိုက်ရနားလည်ရမလားအာဒါကမှန်နေတာကမှန်နေတယ်လို့ပြလိုက်ကြီးမှားရည်လန်းကိုဖေလို့မှန်လန်းလိတ်ကြီးကိုလေးလန်းမှန်ကိုကြားနိုင်မကြားနိုင်လန်းမှန်ကြားကြီးဇာကုံလေးအာတဝကုံလေးဥဒါပြည့်ပြည့်ရှင်မယ်လားကဘကုံလိုက်ကုံပါလိုက်အတော်ကုံကြီးအတော်ကုံကြီးနောက်ဆုံးသာကုံလာတယ်ကံကုံကြီးငယ်ကုံကြီးပြောရင်တဏှာနိရောဓာဥပါဒနာနိရောဓောဥပါဒနာနိရောဓာဘဝနိရောဓောဘဝနိရောဓာဇာတိနိရောဓာခန္ဓာမရှိလို့အကျိုးပေးအတူတူရဟာလေအကျိုးပေးအတူတူဆိုအကျိုးပေးလို့ကပြောရတယ်နှစ်ပါးစလုံးဓာတ်ရလို့ဆိုငိမ့်အေးရေအဲအကျိုးစကားနဲ့ပြုတ်ကြတော့နိဗ္ဗာန်အကျိုးရတယ်ဗောဟိုနောက်လည်းအောင်ပြုတ်ကြလေနှစ်ပါးစလုံးငိမ့်အေးလားဆိုတာဒီတခါ ground လားကျင်းဆိုင်မှန်လို့လားကျင်းဆိုင်မှန်ဆိုတာဒီအဝိဇ္ဇာရှုပ်ကောင်းကိုကျင့်ဆိုပဲနော်အဝိဇ္ဇာဆုံးကုန်ဆိုခန္ဓာမှာဇာတိနေတယ်ခန္ဓာမှာဇာတိနေတယ်ဒုဏ္ဏဖိပြက်သိနေတယ်ငါသူကြောက်ခါရပုဂ္ဂိုလ်သက်တော်အသက်လိပ်ကညာကိုလွန်စွာအာထုတ်ဖိရှုပ်သိမယ်ဤငါအဲမှန်တယ်မေဃကောင်မေဃကောင်ဆိုမှာသောတာပတ္တိမေကိုလေးကားကိုတဂါဇာဂာမိမက်ကိုလေအနာဂါမိမက်ကိုလေဟာဖို့ရဟိတမက်ကိုလေဟာဖို့ကိုကျင်းစဉ်ကိုနာရမနာရအေးနာတို့နာရပြီကိုကိုကိုဆုံးဖက်ကငါလုံးနေလားနာတို့နာရပြီငါတို့ကျင်းစဉ်ငါဝန်သူမျိုးမှာရှိလား
်ဒီဘယ်လုပ်ခဲ့ရပေါ့ကျင်းစဉ်ရှိပြီဆိုကြဘဝတော်ရလို့မှိုက်ထားပြီနော်ကျင်းစဉ်ရှိပြီဒါပဲလားပေါ့အင်းရန်ကောင်းတကားကိုလေးနာပြီကျင်းစဉ်ကိုလေးကိုတိုင်ကျင်းလို့ဘဝတော်အောင်ငိမ့်အောင်ကြိုးစားနေကြပါစီကံရှင်စီလို့တော်ကားကို